sta pioggiando, no? Sta pioggiando, la stanza, opa! Bella, opa! Ma guarda pa! Ma guarda pa! Ma tu la ci vai, no? Manda tu va. Manda tu va. Ma one two ba. Ma do two off je wa je no. Kita yang kau lagi no. Okay no, tayang off je, lebih nasi si ba je no. Ma tu ova. Oh, yeah.
ဒီပြန်လောဘကြီးလို့မလို့ရတော့ပါ3 over ပါ3 over ရပါတယ်ဒီမှာပြောတဲ့ချင်းကိုပြန်ပြောပါမယ်နော်ပါ3 over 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 3快起了！快起了！啊，这边有人啊！有没有啊？没有，没有，没有。快起了！你老婆路边问啊？Double J 35啊မကော35ပါရနော်ကပလူ3မှတ်ကိုမင်းတို့5မှတ်ပါ ရာဒီရောရာဒီရောဟေမင်္ဂလာပိုက်3ပါမဆက်3ဖြစ်သွားပြီနော်มาเอาสิทธิ์ดีว่าမကစစ်သီးပเออ
မှာ37မှာ37ပါဟေ့ကဲအမှားတော့47ဖြစ်သွားပြီနော်47ပါဒီရက်တစ်ပတ်လုံးပေါ်လာတယ်နော်47ပါဗျာဘာသာပဲပို့ပါဆယ်ပို့ပါအဲဒီအပေါ်ကဆိုင်ကိုကြည့်ပါတော့သူတို့ကဘောင်းလေးပေါ်မှာတက်ပြီးရခြင်းနားရတော့ပါရတော့အတိုင်းကိုကြည့်ပါသူကဘောင်းလေးကဘောက်ပါဆယ်ပို့ပါကျေးဇူးတောင်းခေါ်ရတယ်နော်မဟာ7 4ပါရဲ့ဗျာနော်7 4ပါဘူမင်းတက်ပြပါဟေးဝေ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 မင်္ဂလာပို့ဆဲပြပါရဲ့ဗျာနော်ကြောင်လာပါရဲ့ကြာနော်မာ84ပါဆွေးချင်းသွားကြီးကနော်ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ကတော့
今から8ホーバーじゃな。哎，哭吧！哎，妈的，哪一哭哭多一点呢？Bakal campur bang. Yang kuat. Level 4ဖြစ်သွားပြီเนาะเฮ้ยมาตัว4มา Level 4ขึ้นไปแล้วเนาะသွားပြီเนาะเนาะแล้ว point 4ขึ้นไปเนาะมาไปพูดว่าThank you.
ကွယ်ပြီးဆုံးတော့ပါပြီเนาะဆန္ဒမနေမနဲ့တော့တင်းပွဲမှာတော့နိုင်ရရှိသွားတယ်ဗျာเนาะပြီးသွားကြရတော့ဒီရက်ဒီမှာလည်းဒီနေ့တော့ဆန္ဒမဆန္ဒမဆုံးတော့ပါပြီเนาะဆုံးတော့ပါပြီเนาะကျေဘောလုံးချစ်ပိတ်တယ်เนาะဒီမှာဘောလုံးအတင်းကြီးရအဓိကလက်ဖက်ပြည့်တဲ့အပီဟိုတော့ဘောလုံးတွေရကာစီနိုတွေဆက်လုပ်နေတယ်ဆုံးဆုံး